ဖျားတရားလှုပ်လာတာကြာလာတဲ့အချိန်မှာကန်ဇာတာများဟာစတင်ပြောင်းလဲလာပါတယ်။ပဋ္ဌာန်းနေဒိဋ္ဌံထားပြီးအချိန်များစွာပူဇော်မှုပြုလာတဲ့အခါမဟာသမယသုတ်တွေအခေါရည်များများထီးထီးရောက်ပူဇော်လာတဲ့အခါဂါထာတော်တွေဒိဋ္ဌံကြီးကြီးတင်ပြီးအချိန်ချင်းပတိစိတ်လာတဲ့အခါဒီလိုမျိုးကုသိုလ်တွေအင်အားကောင်းကောင်းနဲ့ပြုလုပ်လာပြီးဆိုရင်မိမိပြုလုပ်ထားတဲ့အကြောင်းကံကုသိုလ်တွေဟာကောင်းကျိုးချမ်းသာဒုက္ခတွေဖြစ်ရောက်ရှိလာပါတော့မယ်။ဒီနေရာမှာကျွန်တော်တို့ဟာပဋ္ဌာန်းနေရွတ်ပါတယ်မဟာသမယတုတ်တွေပူဇော်ပါတယ်ဂါရာတို့တွေပတိစိတ်ပါတယ်ဒီလောက်တော့ကုသိုလ်တွေလုပ်နေပါလျက်နဲ့ဘာကြောင့်များအဆိုးတွေဖြစ်လာရသလဲမကောင်းတာတွေဖြစ်လာရသလဲဆိုပြီးမကြည့်တင်ကဲခံစားပြီးညှဉ်းညူမိတတ်ကြပါတယ်ဒီလိုဖြစ်ရတာတွေဟာမိမိပြုလုပ်တဲ့ကုသိုလ်တွေကောင်းကျိုးပေးဖို့လာတဲ့လမ်းမှာအတိတ်ကအကုသိုလ်ကံတွေကဒါစီပိတ်ပင်လိုက်လို့ပါပဲဥပမာအနေနဲ့ပြောရမယ်ဆိုရင်ကိုယ့်ရဲ့စိတ်ခင်ကိုရေသွဲယူတဲ့လမ်းကြောင်းမှာခလုတ်ကသင်းတွေအမိုက်တရားတွေပိတ်ဆို့နေခဲ့မယ်ဆိုရင်ရေကဖြောက်ဖြောက်စီးဆင်းလို့မရတဲ့အတွက်စိုက်ခင်းစီမရောက်ပဲပိတ်ဆို့နေမှာပဲဖြစ်ပါတယ်။မိမိကဒါစီပိတ်ဆို့နေတဲ့အရာတွေကိုဖယ်ရှားရှင်းလင်းလိုက်တဲ့အခါမှသာရေကဖြောက်ဖြောက်စီးဆင်းပြီးကိုယ့်ရဲ့စိုက်ခင်းကိုရောက်ရှိလာမှာဖြစ်ပါတယ်။ဒီသဘောတိုင်းမှာပဲကုသိုလ်ကံများကောင်းကျိုးပေးဖို့လာတဲ့လမ်းမှာကိုပြုတ်ခဲ့ပူးတဲ့မစင်ကျဲတဲ့အကုသိုလ်အညစ်အကြေးတွေကပိတ်ဆို့ဒါစီနေတဲ့အတွက်ကြောင့်ကောင်းကျိုးချမ်းသာတွေဟာဖြောက်တန်းစွာအကျိုးမပေးပဲနောက်နေကြံ့ကြာနေတတ်ပါတယ်။နောက်တစ်ချက်ကကုသိုလ်တွေလှုပ်လေခါမှဒုက္ခတွေပိုရောက်လာပါလားဆိုပြီးတွေးတက်ထင်တတ်ကြပါတယ်ဒါကိုဥပမာပေးရမယ်ဆိုရင်ကျွန်ုပ်တို့ရဲ့လက်မှာငါးယူဆူတဲ့အခါမှာနာကျင်မှုခံစားရပါတယ်ဒီတိုင်းထားလိုက်ရင်တိတ်မတိတာပဲမဲ့ပျောက်စီခြင်းလို့အနက်တွင်းပြီးအဆူးထုတ်လိုက်တဲ့အခါမှာအသားထဲမှာမြုပ်ဝင်နေတဲ့အဆူးလေးထွက်ဖို့အရေးကိုဘေးနားကအသားကောင်းနေစီကနေတူးဆွပေါ်ထုတ်ရပါတယ်ဒဏ်တစ်ခုပျောက်စီဖို့ပိုပြီးဒဏ်ခံပြီးရှင်းထုတ်ရတဲ့သဘောလိုဖြစ်နေပါတယ်အဲ့လိုအနာခံပြီးထုတ်လိုက်မှပဲစူးနေတဲ့အဆူးဟာထွက်သွားပြီးအနာပြောက်ကင်းရမှာပါဒီသဘောတိုင်းပါပဲကုသိုလ်ကံများဆက်ခပြုလုပ်တဲ့အချိန်မှာအတိတ်အကုသိုလ်တွေကပိတ်ဆို့ကာစီးနေကြတဲ့အတွက်ကောင်းကျိုးတွေပေးဖို့ရက်တန့်နေသေးတဲ့သဘောပါအတိတ်ကကံကြွေးဝတ်ကြွေးများကြေအောင်ခံစားရပြီးတဲ့နောက်မှာတော့ကျွန်တို့ရဲ့ကုသိုလ်ကံအကျိုးပေးမှုတွေဟာဘယ်အရာကမှပိတ်ပင်တားဆီးလို့မရနိုင်အောင်အမကန်ကောင်းကျိုးပေးခြင်းကိုဝမ်းမြောက်စွာနဲ့ခံယူကြရတော့မှာပါဒါကြောင့်မို့ကုသိုလ်တွေကိုသာဆင်ဆက်မပြတ်ပြုနေပြီးအတိတ်အကုသိုလ်ကံအတားအဆီးတွေကိုတီးခံဖယ်ရှားနိုင်မယ်ဆိုရင်အကုသိုလ်ကံကုန်တဲ့အခါမှာကုသိုလ်ကံရကောင်းကျိုးတွေကတင့်စီကိုတန်တန်မတ်မတ်ကြီးရောက်ရှိလာမှာကတော့မလွဲဧကံပါပဲ။